ကိုင်းတရားအာယုံပြုကြမယ်ဗျဒီနေ့သာသနာတော်နှစ်2550ခုကောဇာတက္ကရာ1369ခုနှစ်တပေါင်းလဇန်23ရက်ခရနေ2008ခုမလ19ရက်ဗုဒ္ဓဟူးနေ့ညချမ်းအချိန်ရန်ကုန်တိုင်းသံလျင်မြို့အောင်မင်္ဂလာရဲ့အောင်ကြည်ဒီလန်းမဟာခေမိကာရမပရိယတိစာသင်တတ်ကြီးအတွင်း၌ဒီတော်စုမြန်မာနိုင်ငံတော်အစိုးရသာသနာ့ရေးဝန်ကြီးဌာနသာသနာ့ရေးဦးစီးဌာနမှအကျဉ်60မြောက်ကျင်းပပြုလုပ်အပ်တဲ့ဒီပေတော့ကရွေးချယ်ပွဲတွင်ပြည်သူကနှပုံပြင်းမြောက်အောင်ဖြည့်ဆိုအောင်မြင်တော်မူတဲ့သာသနာ့အာဇာနည်ဒီပေတော့ကခေါ်ပြီးတော့ဒီဆောင်တဲ့တိုက်အောင်နာယကဆရာတော်အရှင်အိန္ဒောပါဒရင်္ကာရအရှင်မြတ်အားလည်းကောင်းဝိနည်းရှိပိုင်းအာဘုံပြန်ဆိုအောင်မြင်တဲ့ဘုဗတော်ဝိပင်္ကာတရဘေးရသာသနာအာဇာနည်အရှင်သန္တော်ရရင်္ကာရအရှင်မြတ်အားလည်းကောင်းညီညာညာပေါင်းစု၍အာမိသဓမ္မနဌာနတို့ဖြင့်ရဲ့မြတ်ကိုရောချီးကျူးပူဇော်ကြသည့်ကုဏပူဇာမင်္ဂလာကောင်းမှုအကြောင်းပြုပါကောင်းမှုတရားကျူးဇာပြုလို့အားထုတ်နေကြတဲ့အခါမှာဝါမြောက်ဘွယ်အဖြစ်ဖြင့်အမယဘွယ်အဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်သောဘဝပန်းတိုင်တရားတော်ကိုဟာကိုလည်းတွေ့ကြည့်ပေါ့ဘဝရဲ့ပန်းတိုင်ဟာပါလေဆိုတော့သစ္စာဘုရားဟောတဲ့ဒေသနာစကားဒေမဘေခွေပရိယေသနာဘေခွေပရိသတ်လေးပါจิตတจิตမီတော့ပရိယေသနာလူဘဝရှာမိခြင်းတို့ဒီအိမာတွေဤဆိုအလတန်းသောနှမျိုးနှစ်စာနှစ်ပါးတို့ပါဒီဒီလူဘဝမှာရှာနေကြတာရှာမိနေကြတာရှာပွေးနေကြတာအလုံးတရားပေါင်းခြင်းနှမျိုးပါပဲကတ္တမတွေဒီအဲ့ဒီနှမျိုးတို့ဆိုတာကကတ္တမပါဒီတဲ့လေအာမိတာပရိယေသနာဇအာမိတာကိုရှာမိခြင်း၎င်းဓမ္မပရိယေသနာဇတရားကိုရှာမိခြင်း၎င်းအာမိတာပရိယေသနာဇခန္ဓာနှင့်ဆက်ဆက်တဲ့ပစ္စည်းဥစ္စာစတဲ့အာမိတာကိုရှာပွေခြင်းကတစ်ခုဓမ္မပရိယေသနာဇဘဝရဲ့အနှစ်ဖြစ်တဲ့ကိုယ်ကိုအလုံးအာမခံတာဝန်ယူမဲ့တရားကိုရှာဖွေဆုဆောင်တာကတခုရှာဖွေရဲ့နှစ်ခုဣမာခောပိခွေတွေပရိယေသနာစေတသေသမီးတို့လူဘဝရှာဖွေဆုဆောင်နေကြတာတရားပေါင်းကြည့်ဒီနှစ်ခုပဲဧတတိခံပိခွေဣမာတံဒေနာပရိယေသနာနာယရိတံဓမ္မပရိယေသနာဘေကဝေပရိသတ်လေးပါ चित्त ာ चित्त မီတော့ခိနာနှစ်ပါးကုန်တော့ဣမာတံပရိယေသနာနာဤလူဘဝရှာမိခြင်းတို့အတွင်ယရိတံယောယတိတံယာယံဓမ္မပရိယေသနာအရှင်တရားကိုရှာမိခြင်းသည်အဋ္ဌိရှိပါပေ၏ဧတံဧတဤတရားဝေရှာမိခြင်းသည်ဧကံဧကအတ္တဆုံးအချွန်ဆုံးအလွန်ဆုံးအမြတ်ဆုံးသည်ဟောတိတရားအလှဘောဝပန်းတိုင်လှမ်းရဲ့ကိုင်းပါ
ကောင်းစွာမသိဖြစ်ရပါသည်တရီလူဘဝအရှာနေကြတာနှမျိုးရှိတယ်အာမိတာဟိဓမ္မရေဧတတေကံဧတတေကံဘိက္ခူဣမတံဒွေနာပရိယတနာနာယိရိတံဓမ္မပရိယတနာလို့ဆိုရတာလူရဲ့ရှာဖွေခြင်းအထွတ်အထိပ်လမ်းဆုံးပန်းတိုင်ကတော့ဓမ္မရေလို့အဲ့ဒါကိုပြောတာလူဘဝရဲ့ပန်းတိုင်ဟာပါလေအာဓမ္မပဲတရားပဲအာမိသကိုရှာတယ်ဆိုတာကတော့ခန္ဓာရှိသူအားလုံးနဲ့ဆိုင်တယ်ဓမ္မကိုရှာတာကတော့ခန္ဓာရှိသူအားလုံးနဲ့ဆိုင်ပါဘူးတတ္တာရှိသူနဲ့သာဆိုင်တယ်အသိပညာရှိသူနဲ့သာဆိုင်တယ်အာမိသကိုတော့ခန္ဓာကတာဝန်ပေးတယ်ဩလူမပြောနဲ့လေကြက်ကလေးတွေငှက်ကလေးတွေတောင်မှစာဖို့တောက်ဖို့နေဖို့ထိုင်ဖို့တို့မှလည်းစီမံကြရဗန္ဒီကြရရှာကြရဖွေးကြရသူတို့ခန္ဓာကကိုယ်တောင်းဝန်ပေးကြတာပြင်းလို့လည်းမရဘူးအပါခိုလို့လည်းမရဘူးခန္ဓာကတောင်းဝန်ပေးကြတယ်ခန္ဓာရှိသူအားလုံးပစ္စည်းစတဲ့အာမိတရှာကိုရှာရရတယ်တရားကိုရှာတာကတော့ခန္ဓာရှိသူအားလုံးနဲ့မဆိုင်ဘူးတဲ့တတ္တာရှိသူပညာရှိသူများနဲ့သာဆိုင်တယ်ယခုလိုသာသနာရှိတဲ့အတိုင်းပြည်မှာလူဖြစ်ခွင့်ရတဲ့ပုဂ္ဂိုလ်တွေကပန်းတယ်ကပစ္စည်းမှအဆုံးသတ်တာလို့ပဲဖြစ်မလဲဗျာတရားနဲ့အဆုံးသတ်ရမှာတရားမှအဆုံးသတ်ပြီးတော့ပန်းတယ်ရောက်အောင်လမ်းကင်နေဖို့ထူစားကြရမှာတရားကိုဂုံပြုကြတာလဲအဲ့ဒီသဘောပဲအာမိသဖြင့်ဂုံပြုခြင်းဓမ္မဖြင့်ဂုံပြုခြင်းအာမိသဖြင့်ချီးကျူးခြင်းဓမ္မဖြင့်ချီးကျူးခြင်းရှားဖွေနေတဲ့ရှားမင်းနေတဲ့လုံငန်းကျင်တဲမှာပဲဓမ္မလမ်းကြောင်းလေးပါထည့်ပေးလိုက်တဲ့အခါအလုံးအကျုံးဝင်သွားတော့ပါပဲအာမိတာဖြင့်ခုံပြုခြင်းဓမ္မဖြင့်ခုံပြုခြင်းအာမိတာဖြင့်ချီးကျူးခြင်းဓမ္မဖြင့်ချီးကျူးခြင်းချီးကျူးတယ်ခုံပြုတယ်ဆိုတဲ့စကားနှစ်မျိုးခုံပြုတယ်ဆိုတာကကိုယ်ကိုယ်တိုင်လုပ်ရမယ်အလုပ်ချီးကျူးတာကကိုယ်ကိုယ်တိုင်လုပ်ရမှာမဟုတ်ဘူးသူများတွေလုပ်ရမှာခုံပြုတာကကိုယ်ဟာကိုယ်လုပ်ရမယ်ချီးကျူးတာကသူများတွေလုံးမှာမြတ်စွာဘုရားရဲ့ဂုဏ်တော်တွေကြည့်ပါဘုရားရှင်ရဲ့အရဟံစတဲ့ဂုဏ်တော်တွေဟာသူများပြုတဲ့ဂုဏ်တစ်ခုမှမပါပါဘူးသူများတွေဆက်ကတ်တဲ့ပွဲလဲတစ်ခုမှမပါပါဘူးအလုံးဟာကိုယ်ကိုယ်တိုင်အားထုတ်ပြီးမှပြုလုပ်ထားတဲ့ဂုဏ်ပုဒ်တွေကြည့်ပါဘုရားရှင်ရဲ့ဂုဏ်တော်အနန္တအားလုံးဟာကိုယ်ကိုယ်တိုင်ပြုလုပ်ထားတဲ့ဂုဏ်နေကြီးပါသူများပြုထားတဲ့ဂုဏ်တစ်ခုမှမပါပါဘူးသတ္တကောင်းကြတဲ့နတ်လူ့မြတ်သတ္တဝါတွေကအဲ့ဒီဘုရားရှင်ပြုထားတဲ့ဂုဏ်ပုဒ်တွေကိုလက်လက်လဲလဲချီးကျူးကြတယ်လေဘုရားရှင်ခိုးကြတာဟာချီးကျူးကြတာပဲပူဇော်ကြတာဟာချီးကျူးကြတာပဲဘုရားရှင်ရဲ့ဂုဏ်တော်တွေအရှိကိုအရှိအတိုင်းပဲဘုရားရှင်ပြုထားတဲ့ဂုဏ်အတိုင်းပဲလိုက်လိုက်လဲလဲပူဇော်ကြတယ်ချီးကျူးကြတယ်ချီးကျူးပူဇော်ပြီးမှရှိခိုးကြတယ်အဲရောဂုဏ်ပြုတာကကိုယ်ကိုယ်တိုင်လုပ်တာချီးကျူးတာကတော့သတ္တပညာမေတ္တာကောင်းကြတဲ့သူများတွေလုပ်တာအခုလဲအရှင်အိန္ဒောပါဒလင်္ကာရအရှင်အိန္ဒောပါဒလင်္ကာရရဲ့ဒိဗိတုကတရဒိဗိတုကကောဝိတဆိုတဲ့ဂုံပုတ်အဲ့ဒီဂုံပုတ်ဆိုတာသူများတွေလှုပ်ထားတာမဟုတ်ဘူးလေဗျအရှင်အိန္ဒောပါဒလင်္ကာရရဲ့ဒိဗိတုကတရဒိဗိတုကကောဝိတအဲ့ဒီဂုံရောင်သူဟာသူလှုပ်ထားတာဗျသူများတွေဝန်လှုပ်လို့မရဘူး
သူကဘာကုန်မရအောင်လုပ်မထားတာကြီးသူများကဝင်ပြီးတော့ကွန်ပျူတာလည်းရမရဘူးစီကျူလို့လည်းမရဘူးဘာသာမှမကြိုးစားအပြင်းထူပြီးတော့နေတဲ့ရဟန်းတစ်ပါးကိုပြင့်ပြီးမှကြွတ်ကိုတော့ကြွတ်ကြွတ်ကြွတ်ဟောဒီပြင်ပေါ်ကြွတ်သားကိုတော့ကိုဖီးပီးတကတရာဒီပီးတကကောဝိတာဆိုတဲ့ဘွဲ့ခုံတို့နဲ့ချီကျူးမယ်ကိုတော့ဂုံပြုတ်မယ်ကိုတော့အဲ့လိုဆိုတရားပြုတာပဲဖြစ်မှာပေါ့ပြောင်းလောင်တာပဲဖြစ်မှာပေါ့တယောတာပဲဖြစ်မှာပေါ့သူပြုထားတဲ့ဂုံရှိမှမရှိပဲနဲ့သူမှပြုထားတဲ့ဂုံကဘာမှမရှိတော့သူများတွေကဂုံပြုတ်လို့လဲသူဂုံတက်မှာမဟုတ်ပဲဂုံပြုထားတဲ့ပုဂ္ဂိုလ်ကိုချီကျူးမှာပဲစီတူရရောက်မှာဒါရောက်ဂုံပြူတာကကိုယ်အလုံးပိရိကတဘုံပိရိကတဘုံကနေနှစ်ဘုံအာအာဘုံနေရအောင်ဆောင်းမဲ့သူဟာဒီဂုံပြူတာအာဘုံရရကနေပြီးတော့ဒိဗ္ဗသဘောဒီပါသဘောပေါက်နားလည်အောင်ကျွမ်းကျင်အောင်မှကျိုးစားမဲ့ဒါအရှင်အိန္ဒြဘာသာလင်္ကာရရဲ့သူဟာဒီဂုံပြူဖို့သူဟာဒီဂုံပြူပြီးတော့ဒီကနှစ်ပုံကျွန်းကျင်းကျင်းနဲ့အောင်းမြင်အောင်ပြန်ဆိုဖြေဆိုပြနိုင်တော့အရှင်ဘုရားကဂုံပြူရင်တပည့်တော်တို့တော့ချီးကျူးရပူဇော်ရလိမ့်မယ်ဆိုပြီးအာမိတ္တဓမ္မနဲ့ချီးကျူးနေကြတာပူဇော်နေကြတာဗျာဒါတော်မတွေကဂုံပြူပွဲမဟုတ်ဘူးချီးကျူးပူဇော်တဲ့ပွဲဗျာကွန်ပျူတာဘွဲကိုအရှင်အိန္ဒြဘာသာလင်္ကာရကသူဟာသူလုံနေတာဗျကွန်ပျူတာဘွဲကိုသူဟာသူလုံတာဒါတော်မတွေကပြိတ္တပေါင်းသူတော်ကောင်းတွေကချီကျူတဲ့ဘွဲပူဇော်တဲ့ဘွဲကိုလုံတာသူမှမရှိတဲ့ဂုံကိုဒါတော်မတွေကဘာဂုံမှပြုမပေးနိုင်ဘူးသူမှရှိပြီးသားဂုံကိုသာချီကျူမယ်ပူဇော်မယ်ကောင်းမှုတွေတိုးအောင်လုပ်မယ်။ဒါကြောင့်ခုံပြူတာကကိုယ်အလုံးချီကျူတာကသူ့အလုံး။ကဲဆိုကြပါစို့အိမ်မှာသားလေးတွေသမီးလေးတွေမိဘပြောစကားတဲနားထောင်။မိဘပြောတဲ့အတိုင်းလိုက်နား။ကောင်းကောင်းမွန်မွန်နေ။စာကျူစားမေစောရီထဘုရားရှိခိုးတော်တော်ကုန်ဒီလာဒီဆောက်ဒီလိုမေတ္တာတွေပို့လို့သားလေးသမီးလေးကသူ့အတွက်ဂုံပြုတ်နေတာပြီးတော့မှတရားရှိခိုးပြီးယမေတာပို့ပြီးရင်ကုသိုလ်လုပ်ကလေးတွေလုပ်ပြီးရင်စာရည်ကျဲလို့တခါမှမပြောရဘဲနဲ့တခါတည်းသူ့အတွက်ကျူးကျူးဆရာလုပ်သားလေးသမီးလေးကသူ့ဟာသူလိမ်မအောင်သူ့ဟာသူဂုံပြုတ်နေတယ်နော်စာပေတွေတော်အောင်သူ့ဟာသူဂုံပြုတ်ကျူးစားနေတယ်ပြီးတော့ဘေးရန်ပေါ်တဲ့လောကဘေးရန်လုံးချုံအောင်သူဟာသူဂုံပြုတ်နေတယ်။အပူပေါ်တဲ့လောကအပူတွေငြိမ်အောင်အပူတွေလော့အောင်ယန္နာသုံးပါးဥဒေသာသူဟာသူဂုံပြုတ်နေတယ်။ဂုံပြုတ်နေတာကိုမိဘကမနည်းနိုင်ဘူးဗျာ။ငါသားရဲ့လိမ္မာလားကြီးလား။ငါသမီးတဲလိမ္မာလားကြီးလား။အဲ့ဒါချီးကျူးတော့တာနော်။ပြောရဆိုရတာတဲသက်သာပါလားကွယ်။ဘာမှလည်းမပြောရ။အတိတရားလေးနဲ့နေရန်တရားမှမပြည့်ဘူးဘုရားရှိခိုးပေါ်ရတယ်။ဘုရားအာယုံပြုပေါ်ရတယ်မေတ္တာပို့ပေါ်ရတယ်သရဏဂုံတိလဆောက်တည်ပေါ်ရတယ်။ကိုကျင့်တိလလုံလုံချုံချုံထိန်ထိန်ပေါ်ရတယ်။ဘာမှမပြောရဘူးစာချက်ပေါ်ရတယ်စာဖတ်ပေါ်ရတယ်စာကြိုးစားပေါ်ရတယ်။လာလာလာငါတန်းငါတမီချီးကျူးရမယ်ကွယ်။ရော့ရော့ရော့ပတ်စံတသောနော်။လိုတာပြောနော်ကျိုးစားဘာမှမပူနဲ့စတဲ့ပြန်ချီးကျူးတယ်ဗျဂုံပြူတာကသားလေးသမီးလေးရဲ့အလုံးနော်ချီးကျူးတာကမိဘတွေမိဘတွေနဲ့တကွလူကြီးတွေကမြင်ရတဲ့ပုံစံတွေမျက်နှာကိုဒီလောက်တော်တဲ့ဒီလောက်ကောင်းတဲ့သားသမီးသားကောင်းသမီးကောင်းကိုမချီးကျူးဘဲဘလို့မှမမြင်နိုင်ဘူးဆုံမချဘဲနဲ့ဘလို့မှမမြင်နိုင်ဘူးအဲ့ဒါဂုံပြူတာသူဟာသူပြူတာဗျပြောမရဆိုမရနားမထောင်ဒီပါပြောတာကတမျိုးသလုံးထားကတမျိုးစားလဲနှကြိုးစား
အနေထားဘုရားရှိခိုးပါသနေမြအောင်အိတ်လာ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 ငါသားလေးသားလိမ္မာလေးငါသမီးလေးသမီးလိမ္မာလေးတို့ချီချူရမကွယ်လာလာဂုံပြူရမယ်ဂုံပြူရမယ်အဲ့ဒါဆိုတော့ပြောင်းလောင်တာပဲဖြစ်မယ်ဗျာပြည့်ရဲ့ပြုတ်သျော်တာပဲဖြစ်မယ်ဗျာသူပြုတ်ထားတဲ့ဂုံရှိမှမရှိပဲနဲ့သူ့သွားသားလိမ္မာလေးသမီးလိမ္မာလေးတဲ့တော်ပါလားတဲ့ကောင်းပါလားလို့ချစ်ချွတ်လို့မဖြစ်တော့ဘူးလေသူများကဝင်ဂုံပြုတ်လို့လေသူ့ဂုံမြောက်မှာမှမဟုတ်ပဲဒါကြောင့်ခပိတပေါင်းသူတော်ကောင်းတရားဂုံပြုတ်တယ်ဆိုမဲ့အမှန်တကယ်တော့ချစ်ချွတ်ဖို့ဆိုကြတာပါဂုံပြုတ်တာကကာယကံရှင်ကိုယ်တိုင်လောက်တာဒါကြောင့်ဂုံပြုတ်သူမှမိမိသာကောင်းစွာကြိုးစားရဂုံပြုတ်တာကိုယ်အလုပ်ပါကောင်းမွန်စွာကြိုးစားရပါလေကွန်ပျူတာပီပီပဲဂုံမြောက်အောင်တကယ်စူးစမ်းရပါတယ်ကွန်ပျူတာမှာမိမိသားကောင်းစွာစူးစမ်းရချီချူသူကသူတစ်ပါးအများရှင်လူဖြစ်နေကြချီချူတာကသူများတဲ့တတ္တပညာမေတ္တာကောင်းရတဲ့ရဟန်းရှင်လူတွေအများကြီးအဲ့ဒါကချီချူတဲ့ပုဂ္ဂိုလ်တွေချီချူသူကသူတစ်ပါးအများရှင်လူဖြစ်နေကြကိုယ်ကုံကိုပြုကောင်းတာစုကောင်းမှုတောအောင်ကြိုးစားရကိုဟာကိုကုံရှိအောင်ကိုကုံကိုပြုပါဘုရားသာသနာနဲ့တွေ့ရတဲ့ပုဂ္ဂိုလ်ဒီကုံပြုလို့တဲကောင်းပါတယ်ထေရဝါဒဗုဒ္ဓသာသနာရှိတဲ့တန်ပြီမှာနေရတဲ့ပုဂ္ဂိုလ်ဒီကိုကုံကိုပြုလို့အကောင်းဆုံးပါဟိုကုံတော်အနန္တပန်ရှင်မြတ်စွာဘုရားရဲ့သာသနာလမ်းကြောင်းပေါ်ရောက်နေတာဆိုတော့ကုံပြုတ်လို့သိကောင်းတာဗောဗျကိုယ်ခုံကိုပြုတ်ကောင်းတာစုကောင်းမှုတောအောင်ကြိုးစားရဓမ္မမဟုတ်ကိုယ်ခုံကိုပြုတ်ကောင်းတာစုကောင်းမှုတောအောင်နိုးကြရဓမ္မပရိယတနာဆက်စကားနဲ့အဘိဓေတူတူပဲကောင်းမှုတောအောင်နိုးကြရဆိုတာကောင်းမှုတရားရအောင်တိုးအောင်နိုးနိုးကြကြနဲ့ကြိုးစားပါအဲ့ဒါဂုံပြူတာပဲတဲ့ဗျတော်တော်မပေါင်းသူတော်ကောင်းဒီလည်းမနဲ့အေရထပြီးဆိုရင်ဟောဘုရားရေကမ်းမယ်လေဒီပြင်ဘာမှသူစရာသူစရာမရှိရင်တောင်းရေကမ်းမယ်ရေရည်တန်းကတ်လို့ရတယ်ဒီရတနဲ့ပန်းကမ်းမယ်စီမီကမ်းမယ်အယုံတက်လာရင်ဆွမ်းကမ်းမယ်ဒီပြင်လူသိနာလူမယ်ဒါဂုံပြူတာကိုဟာကိုဂုံပြူတာဘုရားရှိမပဲတရဏဂုံဆောက်တည်မယ်တိလဆောက်တည်မယ်ဘုရားရှိကုန်မယ်ဘုရားအာယုံပြုမယ်တမာတိအလုတ်ကလေးတွေလုပ်မယ်ခန္ဓာညာဆိုင်ဝိပဿနာအလုတ်အားထုတ်မယ်ဘုရားရှိတယ်မယ်ဂုံပြုလိုက်တာကိုယ်ကဂုံပြုပြီးတော့အမြတ်အမြတ်လို့အမြတ်ပြီးတော့ကြားရတဲ့ပုဂ္ဂိုလ်ကပါတုသာတုသာတုအဲ့ဒါရှိကြည့်တာသာဓုခေါ်တာကအဓိပ္ပာယ်နှမျိုးရတယ်သူပေးတဲ့ကုသိုလ်အဖို့ကိုဝမ်းမြောက်ဝမ်းသာလက်ခံယူတဲ့အတိဘေကတစ်မျိုးသူ့ကိုချီးကျူးတဲ့အတိဘေကတစ်မျိုးဩဒီခန္ဓာမှာဒုက္ခနဲ့ကိလေသာဆိုတာအဆိုးဆုံးနှစ်ခုရှိတယ်အဲ့ဒီအဆိုးဆုံးကိုဖြတ်ကျော်ပြီးတော့တော့ကောင်းတဲ့တရားကိုယ်ပဲလိုမပဲလိုဥပဲလိုတော်ပဲလိုရအောင်ယူနိုင်ပါတကားတော်လာကြည်လားဒါတို့ရသာဓုရဲ့အသေးပဲကချီးကျူးတာလည်းပါတယ်ကုသိုလ်လုပ်တာကဂုံပြူတာအမြပေးလိုက်တဲ့ဂုံပြူတာကြာရသူကဝေါမျောဝန္တာသာဓုခေါ်တယ်သာဓုခေါ်တာကချီးကျူးတာလည်းပါတယ်ကုသိုလ်ဖို့ကဝေါမျောဝန္တာလက္ခဏာလည်းပါတယ်ကုသိုလ်လုပ်သူကဂုံပြူတာကြာရတိရသူတွေကဝေါမျောဝန္တာသာဓုခေါ်ကြတာကချီးကျူးတာကိုယ်တော်ပေးရမြတ်ပေးကြတာအဲ့ဒါပေါ့ဗျ။ဒါကြောင့်ကိုယ်ကုံကိုပြုကောင်းတာစုကောင်းမှုတိုးအောင်နိုးကြရတရားအလှဘဝပန်းတိုင်းလမ်းရဲ့လမ်းရဲ့ကိုင်းကြံ့ကိုင်းဤချမ်းရာတရားနဲ့ဂုံပြုတာမှာတကယ်ဂုံပါတဲ့။အာမိသနဲ့ဂုံပြုတာကတကယ်ဂုံနေမဟုတ်ပါဘူး။ဓမ္မနဲ့ဂုံပြူတာကမှတကယ်ဂုံပြူတာဒါနဝနေစဉ်လုပ်တဲ့ဒါနနဲ့ကိုယ့်အာကိုဂုံပြူနေတာသီလဝနေစဉ်လုပ်အောင်စောင့်တုံးတယ်စောင့်ထိန်တယ်သီလနဲ့ကိုယ့်အာကိုဂုံပြူနေတာသမာဓိစွမ်းအားဖြင့်ရအောင်နေစဉ်ပြည့်ကျင့်ကြိုးစားနေတဲ့သမာဓိနဲ့ကိုယ့်အာကိုဂုံပြူနေတာခန္ဓာအရှိဉာဏ်နဲ့ကြည့်ပြီးတော့ဝိပဿနာအသေးတွေပေါ်အောင်ပေါ်ထုတ်တာကိုယ့်အာကိုဝိပဿနာနဲ့ဂုံပြူတာ
မြင်ရကြားရသူတွေကဝမ်းမြောက်ဝမ်းသာဇာတိခေါ်ကြတဲ့ချီးကျူးတာတရားဘဝရဲ့ပန်းတိုင်ဖြစ်တဲ့ဓမ္မပါလမ်းကြိုင်နိုင်မှတကယ်ကုန်ပါတကယ်ကုန်ပြုရလဲရောက်တယ်ချီးကျူးတဲ့အနေနဲ့လဲတကယ်ချီးကျူးထိုက်တာပါဓမ္မကမှတကယ်ချီးကျူးထိုက်တာဒါလေးလိုက်ဆိုကြမယ်ကုန်ပြုသူမှာမိမိသာကောင်းစွာကြိုးစားရချီးကျူးသူကသူတစ်ပါးအများရှင်လူဖြစ်နေကြကိုယ်ကုန်ကိုပြုကောင်းသာစုကောင်းမှုတိုးအောင်နိုးကြရတရားအလှဘဝပန်းတိုင်လမ်းရဲ့ကိုင်ကြံ့ကိုင်အေးချမ်းရကုန်ပြုသူမှာမိမိသာဖောင်းစွာကြိုးစားရချီးကျူးသူကသူတစ်ပါးအများရှင်လူဖြစ်နေကြကိုယ်ကုန်ကိုပြုကောင်းသာစုကောင်းမှုတိုးအောင်နိုးကြရတရားအလှဘဝပန်းတိုင်လမ်းရဲ့ကိုင်ကြံ့ခိုင်အေးချမ်းရဒါကြောင့်လူဘဝရဲ့ပန်းတိုင်ဟာတရားပါအာမိသပရိယေတနာစအာမိသကိုရှာဖွေခြင်းအာမိသဟာပစ္စည်းစတဲ့ခန္ဓာနဲ့ဆက်ဆက်တဲ့အရာအလုံးဟာအာမိသပဲလောကီပညာတွေသင်ယူလည်လာရှာဖွေပြီးတော့နေကြတဲ့ဆိုတာလေသူလည်းပစ္စည်းရဲ့အကြောင်းအခြေခံဖြစ်လို့အာမိသရှာတဲ့ထဲမှာပါသွားတယ်ဗျလောကီပညာတွေသင်ကြဒါလည်းအာမိသရှာတဲ့ထဲမှာပါသွားတယ်ဗျပစ္စည်းဥစ္စာတွေရှာကြဖွေကြတာအလုံးဟာအာမိတာရှာတဲ့ထဲမှာပါသွားတယ်။ဘာဖြစ်လို့အာမိတာတွေရှာနေကြလဲ။အာလူကအာမိတာမပါပဲအလုတ်ဖြစ်မှမဖြစ်ပဲ။အလုတ်ဖြစ်ဖို့ရာအတွက်ပစ္စည်းစားတဲ့အာမိတာရှာဖွေစုဆောင်ကြရတယ်။ပိုက်ဆံရှာတယ်ပိုက်ဆံရ။ပိုက်ဆံရပြင်မဲ့ဘဝပန်းတိုင်မရောက်သေးဘူး။သာသနာနဲ့မတွေ့တဲ့ပုဂ္ဂိုလ်တွေဟာအာမိသရင်ပဲနှခမ်းသပန်းတိုင်အဖြစ်ထားလိုက်ကြတယ်လေ။ပဆံပေါ်တယ်ဆိုရင်အာဒီလူကသိချမ်းသာတာပဲ။အရန်ချမ်းသာတာပဲဆိုပြီးတော့ချီးကျူးကြ။အာမိသနဲ့ချီးကျူးကြတယ်။ဟောကပဆံကြီးရှာထားတဲ့ပစ္စည်းတွေရှာထားတဲ့သူကဂုံပြူတာ။ဘေးကလူတွေကချီးကျူးတာ။ဥပယ်လူတော်ပဲဥတော်ပဲလူတို့များအရန်ချမ်းသာတာဒေါ်လာကိုတန်းချီရှိတာဆိုပြီးတော့ချီးကျူးကြပစ္စည်းနဲ့နှကန်းသတ်ထားကြတာပိုက်ဆံပေါ်တယ်ပစ္စည်းပေါ်တယ်ဆိုရင်ပိုက်ဆံပေါ်အောင်ပစ္စည်းပေါ်အောင်ဂုံပြုတဲ့ပုဂ္ဂိုလ်ဂုံပြုသူကိုကြားရမြင်ရသူတွေကတတိအာတိချမ်းသာရနဲ့ချီးကျူးကြတယ်သာသနာနဲ့မတွေ့တဲ့ပုဂ္ဂိုလ်များအတွေ့ကတော့အာမိတရှာဖွေရေးဟာပဲဘဝရဲ့ပန်းတိုင်းပဲပိုက်ဆံရရင်သူရဲ့ပန်းတိုင်းရောက်ပြီပစ္စည်းရရင်ပန်းတိုင်းရောက်ပြီဇာဝနေရချမ်းမာရပြည်လဲရင်ပန်းတိုင်းရောက်ပြီသာသနာနဲ့မတွေ့တဲ့ပုဂ္ဂိုလ်ရဲ့ပန်းတိုင်းကအာမိသတိပဲနှခမ်းသတ်လိုက်တယ်ဘေးကလူကလည်းဒီပြင်ချီးကျူးစရာလည်းမရှိတော့အာမိသနေပဲချီးကျူးလိုက်တော့တယ်လေဟာပိုက်ဆံပေါ်တာသူကတတိအိတ်ချမ်းသာတာအဲ့လိုနဲ့ချီးကျူးကြတရားကတော့ဟဲ့ပိဿံပေါ်တာပေါ်တယ်လို့ပြောရင်တော်ပြီချမ်းသာတယ်လို့စကားမသုံးနဲ့ဩပစ္စည်းပေါ်ရင်ပစ္စည်းပေါ်တယ်ပေါ့ကျွဲဝတယ်လို့ပြောချင်ပြောပေါ့တတိလို့ပြောချင်လည်းပြောပေါ့ချမ်းသာစကားလုံးမတော့သွားမထီးပါနဲ့ဩချမ်းသာဟာလူတိုင်းနဲ့မဆိုင်ပါဘူးဓမ္မပရိယတနာအဆင့်ရောက်လာမှပဲချမ်းသာကပိုင်မှာကြင်ပွဲတစ်ခုရှိသေးတယ်အရှိရဲ့အတိရဲ့နှစ်ခုပြန်ရအောင်ပါအာမိသဆိုတဲ့အရှိရဲ့
လူရဲ့အတိညာရဲ့ဘဝအတုံးချအတိညာရဲ့အဲ့ဒါပြန်ရလဲအောင်မယ်ပြန်တဲ့အခါမှာအရှိကအတိဝနိုင်သွားပြီဆိုရင်အထံသမားဖြစ်သွားပြီထမ်းတာရမယ်အထုတ်တည်းထမ်းတာရမယ်ဝမ်းချပူလောင်နေအောင်ထမ်းတာရမယ်ဒါလို့မနိုင်တဲ့အခါရံကားလိမ့်မယ်အယံသမားဖြစ်လိမ့်မယ်အရှိကအဘောကအတိကအောက်ကနေရင်တော့အဲ့ဒါအထံသမားထာလို့မနိုင်ရံကားမှာဒါကြောင့်အယံသမားလောကထဲမှာကြောက်နေရတာအယံသမားကြောက်ရတာဗျအိန္ဒိတကားပေးရတယ်လည်းအယံသမားကြောက်လို့အိန္ဒိတော့ခတ်ရတယ်အယံသမားကြောက်လို့အိမ်ဆောင်နေထားကြရတယ်အယံသမားကြောက်လို့အရှိကအပေါ်ကအတိကအောက်ကဆိုရင်အထံသမားနဲ့အယံသမားအတိကအပေါ်ကအရှိကအောက်ကဆိုတာအစွမ်းသမားအဲ့ဒီအစွမ်းသမားကမှတကယ်ချီးကျူးထိုက်တာဗျာလူချမ်းသာလို့ပြောရမှာကအဲ့ဒီအစွမ်းသမားကိုသာပြောလို့ဖြစ်မှာဗျာချမ်းသာကြောင့်စွမ်းအားကောင်းတွေကိုသူကလေးမပန်းနဲ့ကြံ့ကျင်အောင်ရအောင်ယူတတ်တယ်ဒါကြောင့်ပိုက်ဆံရှာတယ်ပိုက်ဆံရတယ်ပန်းတိုင်မရောက်သေးဘာလို့လဲဧည့်သည်တွေပိုက်ဆံကဧည့်သည်တွေဒီနေ့ရည်တွက်တဲ့ပိုက်ဆံဟာနောက်နေ့ရှိချင်မှရှိမှ30တဲ့တဲကုန်တဲ့တဲပါခြင်းပါသွားမှဒီနေ့ရည်တွက်တဲ့ပိုက်ဆံဟာနောက်လာလဲရှိချင်မှရှိမှကုန်တဲ့တဲမှာပါခြင်းပါသွားမှဒီဧည့်သည်ကနန်းကြီးကြီးပဲအာမိတရည်ရတာအလုံးဟာဧည့်သည်ကနန်းကြီးကြီးပဲပိုက်ဆံပဲရေးရေးပစ္စည်းပဲရေးရေးဒီပင်ပါပဲရေးရေးအဲ့ကနန်းဒေတာဖြစ်တယ်ငါဘာကြောက်ဖို့လိုသေးတလဲกว่าလို့จုံวาเยล่ะอาชีสิတော့กนั้นမြမဟုတ်จักပါဒါကြောင့်လို့ปั้นတယ်မရောက်ဘူးလို့ပြောတာပါတွတ်ฉลีบ้าถอนน่ะလေးဗျာธรรมะဆိုတဲ့ปั้นနိုင်ကိုไล่อยู่ဘို့ရာฉลีบ้าถอนน่ะပိုက်ဆံရှာတယ်ပိုက်ဆံရတယ်ပိုက်ဆံနဲ့လေပါထောင်ပြီးတော့မှဒါနပန်းတိုင်းကိုအရောက်တက်မဲ့ကိုယ့်အတွက်သုံးမယ်ဆိုလို့ရှိရင်လည်းပဲသီလပေါ်အောင်သုံးမယ်သမာဓိပေါ်အောင်သုံးမယ်ဝိပဿနာအတိတွေပေါ်အောင်သုံးမယ်အတိပညာတွေဖွံ့ဖြိုးအောင်ကြီးပွားအောင်တိုးတက်အောင်သုံးမယ်ပိုက်ဆံဆိုလေပိုက်ဆံရပန်းတိုင်းကဒါနသီလသမာဓိဝိပဿနာပိုက်ဆံရဲ့ပန်းတိုင်ဟာစာဝတ်နေရေးကျမ်းမာရေးပြည်လေယုံလည်းမပြီးသေးဘူးဒါပန်းတိုင်မဟုတ်ဘူးဒါလည်းလေကားထောင်တာပိုက်ဆံနဲ့လေကားထောင်ပါလေကားနဲ့ထောင်လိုက်ရင်သူများကိုပေးမယ်ဆွန်ဌာနပါလာမယ်ပေါ့ဒီရသမารိဝိပဿနာပါလာမယ်ပေါ့ကိုသုံးမယ်ဆိုရင်ဒီရသမารိဝိပဿနာနဲ့ဆုံးသတ်မယ်ပေါ့အာဒါကပန်းတိုင်ရောက်တယ်ပိုက်ဆံပန်းတိုင်ရောက်ပါတယ်ပိုက်ဆံထောင်တဲ့ဆက်ကူလေးတစ်ရက်ရောက်လာတယ်အဲ့ဒီပိုက်ဆံထောင်တဲ့ဆက်ကိုလေးတည်းရာမက္ကာဆိုတဲ့သာသနာလမ်းကြောင်းပေါ်တန်သွားလိုက်တဲ့အခါမှာဓမ္မနဲ့အဆုံးသတ်သွားတယ်။အဲ့ဒါပန်းတိုင်းပဲပိုက်ဆံပန်းတိုင်းရောက်တယ်။ပစ္စည်းလက်ထုတ်တို့ပဲပစ္စည်းဟာဒါနနဲ့အဆုံးသတ်ရမယ်။သီလသမာဓိဝိပဿနာနဲ့အဆုံးသတ်ရမယ်။ဒါဆိုပစ္စည်းနဲ့ပန်းတိုင်းရောက်တယ်ရ။ပစ္စည်းကိုလေကားထောင်ပြီးတော့တက်လိုက်တာဓမ္မပန်းတိုင်းရောက်တယ်နောက်ပဲဆုံးများပစ္စည်းသုံးမဖြစ်တော့အမိုက်ပုံးထက်ပြစ်လိုက်ရတယ်အဲ့ဒီအချင်းရောက်ရင်တော့မက်ကဆိုတဲ့သာသနာလမ်းကြောင်းပေါ်ကသွားတဲ့ပုဂ္ဂိုလ်အတွက်မှာပစ္စည်းရဲ့ကြောင်းလဲဖောက်ပြန်သွားတဲ့အာနိစ္စသဘောအမိုက်ပုံးထက်ပြစ်ရလောက်မကောင်းတော့တဲ့ဒုက္ခသဘောကိုယ့်အလိုကိုတစ်ချက်ကမှမလိုက်ကိုယ့်အလိုနဲ့ဆန့်ကျင်ဘက်သဘောသာပြသွားတဲ့အနတ္တသဘောညံသွင်းလိုက်တဲ့အခါပစ္စည်းရတာမကောင်းလို့အမှိုက်ပုံးထက်ပြစ်လိုက်ရတာနော်အတိညာကပန်းတိုင်ရောက်တယ်ဗျကိုရှာထားတဲ့ပစ္စည်းတွေအားလုံးပန်းတိုင်ရောက်တယ်အဲ့လိုဘဝပန်းတိုင်ရောက်မှပစ္စည်းရှာတာမောပြမှာပေါ့ဗျဥပ္ပလူကုသိုလ်လုံးလေတော့ပဲလူတို့ကုသိုလ်တော်လုံးမှာပေါ့မအားဘူးစီးပွားရေးကိစ္စဒီနေ့လုံးလဲချလဲလိုက်လို့အဲ့ဒါဆိုရင်အာမိတဝနှခမ်းသက်ပန်းတံလှုပ်ထားတဲ့ပုဂ္ဂိုလ်ပဲဖြစ်မယ်။ဓမ္မကိုနှခမ်းသက်ပန်းတံလို့သူမမြင်တော့သူရဲ့ဈေးပိုင်းရှာနေတာသူရဲ့ဘဝပန်းတံလို့သတ်မှတ်ထားတာဖြစ်လိမ့်မယ်။ပန်းတံမရောက်ဘူးလေကားလဲကြပြီ
ဒီကားဘုရားလိမ့်ချသွားပြီဒီကားတော့ထောင်တော့ထောင်လိုက်တယ်ဒီကားလဲသွားလို့ဓမ္မမောဒီကားဘုရားချော်ချသွားလို့ပစ္စည်းရှာရရှာရကြောမနဲ့ပဲပမန်သမောသွားရတယ်ဒါကြောင့်ပိုက်ဆံရဲ့နှခမ်းသက်ဗန္ဒန်လေဒါနသီလသမာဓိဝိပဿနာပဲဖြစ်ရမယ်ပစ္စည်းရဲ့နှခမ်းသက်ဗန္ဒန်လည်းပဲဒါနသီလသမာဓိဝိပဿနာတရားဆွမ်းအားပဲဖြစ်ရမယ်အဲ့ဒါဆိုဓမ္မပရိယတနာတရားကိုရှာခြင်းဖြင့်ဂုံပြုခြင်းကိုယ့်ဟာကိုယ်ဂုံပြုတာနော်ငါလက်ထဲရောက်တဲ့ပိုက်ဆံကွာတပြားမှလက်ကောင်းမဖြစ်ရဘူးဟိနောက်ပေးဆုံးကွာတခိုးခိုးသွားလို့ခပိုက်နှိုက်ကံလေဥသွားလို့ညာနှိုက်သွားခိုးသွားရင်တောင်မှငါအနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့သာသနာမျိုးလုံးလေးတက်ပြီးတော့အစွမ်းအားကိုယူလိုက်မှာကွာ။အော်သူပစ္စည်းတွေအကုန်လုံးပန်းနံရောက်တယ်နော်ပန်းနံရောက်တယ်။လောကပြောကြတော့ပစ္စည်းတစ်ခုခုခံရတယ်ဟာဘယ်လိုတော့တစ်ခုခုခံရတာဟေးကံတော်ညံ့တာပဲကိုရ။တရားဖက်ကဟိုကညာလေးနဲ့ဆုံးသတ်လိုက်တော့အောင်မလေးတော်လိုက်တာတော်လိုက်တာဥပဲလူတော်ပဲလို့ပစ္စည်းလေးဘယ်နှတောင်းကိုလောက်ခပိုက်နိုင်သွားတာတခိုးခိုးသွားတာအနိစ္စဒုက္ခအနတ္တနဲ့ကျုံးမပြပါတကားဗျ။အော်ကွန်ပျူတာကွန်ပျူတာတော်လိုက်တာတော်လိုက်တာအောင်ရှင်းပြတော့ကနော်ပစ္စည်းတခိုးခိုးခံရတာကိုသူကအနိစ္စနဲ့ကွန်ပျူလိုက်တယ်နော်ဒုက္ခနဲ့ကွန်ပျူလိုက်တယ်နော်အနတ္တနဲ့ကွန်ပျူလိုက်တယ်ကြားရတယ်လို့အံ့ဩလို့မဆုံးဘူးအမလေးသူများတွေများပူရမယ်နေရာသူဖြစ်တပြုံးပြုံးနဲ့ဒီစီပြောက်ဌာနအနိစ္စဒုက္ခအနတ္တနဲ့ကျုံးဝါကြလိုက်တာတော်လိုက်တာတော်လိုက်တာရှိကျူတာရှိကျူတာအမှားတန်ရှိကျူတာဒါကြောင့်ဒီစီဆိုတာလေကားထောင်တာပန်းတိုင်မဟုတ်ဘူးဒီစီမပါလို့လေလူကအလုံးမဖြစ်ဘူးဒါကြောင့်ရှာရတာအာပစ္စည်းတွေရှားပိုက်ဆံပစ္စည်းတွေရှားပြီးတော့စာရေးကိစ္စဆောင်ရွက်တယ်စာရေးတွေပြည်လဲတယ်စာရေးပြည်လဲုံနဲ့လည်းဘဝပန်းတိုင်မရောက်သေးစာရေးတွေလေကားထောင်နေခြင်းသာဖြစ်တယ်အသက်ရှိဖို့ကျန်းမာဖို့ခွန်အားတိုးဖို့ဉာဏ်ပညာပွားဖို့လေကားထောင်တာလေကားထောင်ပြီးရင်ဩတိလလှမ်းယူမယ်လေသမာဓိကိုမိအောင်လှမ်းယူမယ်ဝိပဿနာအတိမိအောင်လှမ်းယူမယ်ဟောမနေ့ကစားပြီးသားကြီးဒီနေ့ပြန်စားရတာအဲ့ဒါအာနိစ္စပဲကိုမနေ့ကစားတာဒီကုံသွားပြီးပြောင်းလဲသွားကြပြီးလောင်ကျွမ်းသွားကြပြီးလေအာနိစ္စမစားပဲထားတော့ဗိုက်တိစားလာတော့အဲ့ဒါဒုက္ခပဲလေဗိုက်တိစားလာတော့ဒီနေ့မအားရနဲ့မစားသေးဘူးနောက်နေ့မှစားမယ်လို့ရည်ရွယ်ချင်မရဘူးခန္ဓာကကိုယ်နောက်မလိုက်ဘူးตุ๊นอกไล่ชี้อ่ะแหละอ๋ออนัตตาอ๋อปั้นน่ะยောက်ดิเนาะสายีกฤษะก็หลีกาเปียเอ้อน่ะปั้นได้บ่ฮู้เปียสายีก็สายีปี่เลยอ๋องส่องเว้နိုင်น่ะก็เอ้อน่ะหลีกาถ่อมไล่ตาบวชเยปั้นได้ဖြစ်တယ်ทานาซ้อนอาริอะยะลั้นไกลเมทีละตมะริวิปัตตนาซ้อนอาริอะละอะยะลั้นไกลเมไอ้เจ้ามาปั้นได้ยောက်มาวะยีกฤษะปี่เลยเด้ဝေယိကိစ္စပြည်လဲရုံနဲ့လည်းပန်းတန်မရောက်သေးပါဘူးဝေယိဟာလေကားထောင်တာနေယိကိစ္စပြည်လဲရုံနဲ့လည်းပန်းတန်မရောက်သေးပြီနေယိကိစ္စဟာလေကားထောင်တာကျမ်းမာယိကိစ္စဆောင်ရွက်တယ်ကျမ်းမာနေရုံနဲ့လည်းပန်းတန်မရောက်သေးပါဘူးကျမ်းမာယိကလေကားထောင်တာပါကျမ်းကြမမနဲ့ဘဝအနှစ်တရားဆုံးအားတွေရအောင်ယူနိုင်ဖို့ကျမ်းမာယိလှုပ်ဖို့လှုပ်တာကျမ်းမာယုံနေရနေလို့ရှိရင်ကျမ်းမာယိကဇရကဖြတ်ญาติก็เพ็ดเพ็ดเพ็ดณตันติงคาระดันเนี่ยเพ็ดน่ะนอกซุนก็เป็ดมาบาญาอะห่าโหเลยก็ถอดพี่တော့มาเป็ดနိုင်เนี่ยไม่กုံနိုင်เนี่ยเตียซ้อนอาหมี่อองล้านอยู่ไหนมาปั้นได้ยอมมั้ยชีบวายีปีเลยเด้ชีบวายีปีเลยยอมเนี่ยปั้นได้ไม่ยอมดิดาริยะเลยก็ถอนน่ะเอลุเนี่ยเตียอติเตชื่อแต่ปกโกเนาะသာသနာယရနာကျောဘုရားပုဂ္ဂိုလ်တွေအားလုံးဟာနေ့စဉ်ဇီဝရှာနေရတာအမောကိုပြည်သွားမယ်နော်ဓမ္မလမ်းကြောင်းပေါ်လမ်းကြောင်းလေးခင်းပြီးတော့တတိညာနဲ့လမ်းကြောင်းလေးခင်းပြီးတော့သွားနိုင်ရဲ့အမောကိုပြည်သွားမှာကောင်းမှုတရားတွေအဲ့ဒီပစ္စည်းတွေအကြောင်းပြုပြီးတော့အိမ်မှာပန်းနာကျွမ်းကျင်စွာရအောင်ယူတိုင်းအာမိတ္တနဲ့ဂုံပြုလိုက်တာ
အာမိတကိုလေကားထောင်လိုက်တာကိုပဲအာမိတဖြင့်ခုံပြူတာလေကားကငါလိမ့်မချရဘူးဟဲ့လေကားလည်းမလဲစီရဘူးဟဲ့ဒါနတိတသမารိဝိပဿနာနိဗ္ဗာန်ကိုဥတည်ပြီးလောက်တဲ့ကောင်းမှုဖြစ်အောင်ငါရအောင်ယူမယ်ဟဲ့ဆိုတော့မှအဲ့ဒီကျမှဓမ္မနဲ့ကွန်ပျူတာပေါ်လာမှာကိုအာမိတနဲ့ကွန်ပျူတာဓမ္မနဲ့ကွန်ပျူတာအာမိတနဲ့ကွန်ပျူရကလေကားထောင်တာပန်းတိုင်းတော့မဟုတ်သေးဘူးသို့တော့သူမပါလို့လည်းမရဘူးသူပါမှဓမ္မကလှမ်းယူလို့ရမှာအဲ့ဒါကြောင့်ဓမ္မကတကယ်ဘဝမှာပန်းတိုင်းဓမ္မပန်းတိုင်းကလည်းမေဖို့နိဗ္ဗာန်ကိုဥတည်ပြီးလှုပ်ထားတဲ့ကောင်းမှုသာတကယ်ပန်းတိုင်ပါဗျာ။ကုန်းတဲ့ထဲမှာပါမသွားတဲ့ပြောင်းတဲ့ထဲမှာပါမသွားတဲ့အင်အားအနေနဲ့ကြံရည်နေခဲ့တဲ့စွမ်းအားကိုဓမ္မဓမ္မဆိုတာလောဘကိုနိုင်ရမယ်ထောသကိုနိုင်ရမယ်မောဟကိုနိုင်ရမယ်အဆိုးကိုနိုင်ရမယ်အကောင်းပိုင်ဖို့တာဝန်ယူနိုင်ရမယ်အဆိုးကအာလုံးတူရာပေါင်းကြည့်ရနှစ်ခုတည်းရဲ့ဒုက္ခနဲ့ကိလေသာတဲ့မြတ်မပြန်တော့ဆင်းရဲနဲ့ပူလောင်ခြင်းဆင်းရဲခြင်းနဲ့ပူလောင်ခြင်းဒါဒီခန္ဓာမှာအဆိုးဆုံးအကောင်းဆုံးဆိုတာကဓမ္မပဲမကလန်းချောင်းဘုရားသွားလို့ရလာတဲ့ဒါနစွမ်းအားတိလသမารိဝိပဿနာစွမ်းအားအဲ့ဒါကဒီခန္ဓာမှာအကောင်းဆုံးအာမိတရှာတာကဒုက္ခနဲ့ကိလေသာအောက်နောက်ဆုံးပြားပြားဝတ်တာပဲဗျာဒုက္ခနဲ့ကိလေသာအောက်ကိုပဲရောက်သွားတယ်ဗျာတတိညာကလည်းမဥခဲလို့ရှိရင်အာမိတရှာတာကဒုက္ခအောက်ရောက်သွားတယ်ဟုတ်တယ်ကိုစားနေတဲ့ဓမင်းတစ်လုံးကိုပဲကြည့်ပါပတိမထားပဲစားခဲ့တော့လောဘလက်ထဲကိုဓမင်းလုံးရောက်သွားပါတယ်ဓမင်းလုံးနာမည်ပြတ်သွားတယ်အိုစားနာစားသေးစားပို့ဖို့နာဖို့သေဖို့လောင်စားထဲတာဓမ္မလို့နာမည်ပြတ်သွားတယ်ပฏิတ္တချက်ထားလိုက်တာနဲ့ဉာဏ်ပွင့်ပြီးတော့ဩသီလသမารိဝိပဿနာတဲ့ဓမ္မလို့ကလေးနဲ့လေကားထောင်စက်နေတာကိုသီလဓမ္မလို့တည်းသမารိဓမ္မလို့တည်းဝိပဿနာဓမ္မလို့တည်းဓမ္မလို့တည်းဂုံကျက်သွားတယ်ဗျာဓမ္မနဲ့ဂုံပြုတ်လိုက်တာဓမ္မလို့တည်းပန်းတဲ့အရောက်လမ်းကန်နိုင်တဲ့ချစ်တဲ့နိုင်တဲ့ဥတည်နိုင်တဲ့ဓမ္မလုပ်တွေဖြစ်ကုန်လေ။အဲရောက်နေစဉ်နေစဉ်ပါပဲလို့လို့သာသနာမှာအရှင်အဝါအကြီးဆုံးဖြစ်တဲ့ပဋိညာရှေ့ဆုံးကထပြီးတော့ဓမ္မရှားပွေခြင်းကိစ္စကိုပါပါဝင်သွားအောင်အကျုံးဝင်သွားစူးစားဆောင်ရွက်ဖေးရမယ်။ဒါရောက်နေစဉ်ခုံပြူနေတာကတော့အာမေတ္တာဖြင့်ခုံပြူခြင်းဓမ္မဖြင့်ခုံပြုခြင်းဒီလိုချီးကျူးတဲ့ပုဂ္ဂိုလ်ကလည်းအာမေတ္တာဖြင့်ချီးကျူးခြင်းဓမ္မဖြင့်ချီးကျူးခြင်းလာမှာပေါ့ကပ္ပိုက်ဆန်ရှာတယ်ဗျာပိုက်ဆန်နဲ့ခုံပြုလိုက်တယ်ပိုက်ဆန်ဆယ်သိန်းလောက်ရဘေးကလူကကြားကြည့်သွားတော့စိတ်ကောင်းရှိသူကချီးကျူးတယ်ဗျာတော်တယ်ဗျာတနေ့လည်းပိုက်ဆန်ဆယ်သိန်းရအောင်လူလူစားစားလုပ်နိုင်တယ်တော်တယ်တော်တယ်တော်တယ်ဝရိယလည်းရှိအပြည့်ဉာဏ်လည်းရှိအော်ပစ္စည်းပြည့်စုံတဲ့ပုဂ္ဂိုလ်လည်းဖြစ်တာပေါ့အာမိတပစ္စည်းနဲ့ဂုံပြုတ်လိုက်အော်ဓမ္မရာသတင်းကြားအလေးချောက်ပြီးတော့မှရှင်များရှိတဲ့အကုန်ပေးဆိုပြီးတော့အတင်းချင်းချောက်ပြီးလူသွားတော့ဆယ်သိန်းပါသွားပါရောကဲဗျာလေကလဲသွားပြီနော်စီတန်အာမိတနဲ့ဂုံပြုတ်တော့နောက်ဆုံးတော့ပူရတယ်ဗျာတရားကလည်းဥသွားရင်တော့စေးရမှာပေါ့လေခုနဆိုးဆိုးကပြောသလိုဓညာလက်ထဲရောက်သွားတယ်အေးပစ္စည်းရေမင်းကဘုံဆိုင်กว่าဘုံဆိုင်မလို့ဘာလဲဆိုင်ဝင်လေးဆိုင်တာသူလဲဆိုင်တော့သူ့နောက်မင်းလိုက်กว่าပေါ့กว่าငါတော့တကိုးနောက်ဓညာနောက်မလိုက်တော့ဘူးกว่าငါတော့ဘုရားနောက်တရားနောက်ပဲလိုက်မယ်ငါရဲ့လက်ထဲရောက်တဲ့အရာတွေအားလုံးပိုင်နာတွေရောမပိုင်နာတွေရောဓမ္မလမ်းကြောင်းပေါ်အကုန်လုံးရအောင်ညှင့်တင်ပေးမယ်။တရားဆုံးအပ်ပြည့်လိုက်တယ်။ကိုယ့်အကိုဥပဒနာနဲ့ကွန်ပျူလိုက်တရား။တရားအသိရှိသူကြတော့အဲ့လိုပဲအဆိုးနဲ့တွေ့လဲကွန်ပျူလိုက်တာပဲ။အကောင်းနဲ့တွေ့လဲကွန်ပျူလိုက်တာပဲ။ဘာတွေ့ရတဲ့အရာအလုံးကိုလေကားထောင်တယ်လို့သဘောထားပါလား။ဒါကြောင့်အာမိတကိုရှာတာကလည်းကွန်ပျူတာပဲ။ဓမ္မကိုရှာတာလည်းကွန်ပျူတာပဲ။
အာမိတာကိုရှာတာကတခါတည်းဟန်ကြတော့မြေကြီးပတ်ပေါက်ကြစီရနဲ့အဆုံးသတ်ရတတ်တယ်ဓမ္မကိုရှာတာကမြေကြီးအပူငြိမ်သွားအောင်ဆွမ်းအားကိုရအောင်ဆန်းဆောင်ပေးနိုင်တယ်ဒါကြောင့်တရားဥစ္စာရစရာလူမှာ2မျိုးရှိလူဘဝမှာရစရာကတရားပေါင်းကြည့်ရင်တရားနဲ့ပစ္စည်းဥစ္စာ2မျိုးပါတဲ့ပစ္စည်းဥစ္စာလို့ပြောလိုက်ရင်ပစ္စည်းဥစ္စာရဲ့အကြောင်းဖြစ်တဲ့လောကအတ္တပညာလည်းပဲပါသွားတာပေါ့ဗျာတရားဥစ္စာရစရာလူမှာ2မျိုးရှိရမယ်လို့တည်ထားလို့လည်းရှားတာပေါ့ဗျာပစ္စည်းရှားရင်ပစ္စည်းရမယ်ဒါကြောင့်ရှားတယ်တရားရှားရင်တရားရမယ်ဒါကြောင့်ရှားတယ်မိမိတို့ညီကယရဏာမိဗျာတရားနာကြခွင့်မရသေးသူတွေတရားစာဖတ်ခွင့်မရသေးတဲ့ပုဂ္ဂိုလ်တွေကကိုယ့်မြေရဲ့တံပိုးကိုမသိကြဘူးဗျာကိုမြည်ရဲ့တံပိုးကလိုက်ပါမဲ့ဖို့ဒီသေချာပေါက်လေသင်္ကနံသံကနကတိကတိကနံနဲ့ဘာမှတိုင်းတာလို့မှမရပဲအခုလိုဘိပိတကတရပူဇော်ပွဲတွေဆိုတာယရနာကျော်ပေါ်ရောက်လို့လုပ်ရတာပါလားဗျယရနာမရှိတဲ့တိုင်းကြီးဒီလိုအလုံးမျိုးဘယ်လိုလုပ်လုံနိုင်ပါလဲဗျအာမိတာနေပဲဂုံပြူနိုင်ပါပဲအာမိတာနေချီတူတာနေပဲပြီးမှာပဲဒုက္ခကြည့်ရတာအောက်ကပြပြဝတ်နေရတဲ့အာမိသနေပဲအဆုံးသတ်ရမှာပဲသာသနာရှိတဲ့တန်ဒီဗုဒ္ဓသာသနာရှိတဲ့ရတနာရောပုံမှာရောက်ရှိနေကြလို့ကုလသာသနာအာဇာနည်ဓမ္မကုံကိုအာယုံပြီးချီးကျူးပူဇော်ပွဲတွေလုပ်နိုင်ကြတာတရားဥစ္စာရစရာလူမှ2မျိုးရှိပစ္စည်းရမှုပုံဆိုင်ဖို့ရန်သူဝိုင်း၍ပူရ၏ပစ္စည်းရပုံဆိုင်ပစ္စည်းနဲ့ဂုံပြုတ်လိုက်ပြင်မဲ့သူဒီပန်းနိုင်တာမဟုတ်သေးကိုတော့ရမှာလဲအေကံပြောလို့မရသေးဘူးပြောချင်လဲပြောအောင်မှာတခုခိုးတဲ့တည်းပါခြင်းပါအောင်မှာရန်သူမျိုးငါးပါးဖြစ်စည်းခံရတဲ့ဖြစ်လဲလက်ဦးရင်ပါခြင်းပါသွားအောင်မှာအေကံချမ်းသာလိမ့်မယ်လို့လဲပြောလို့မဖြစ်ဒါရောက်ပစ္စည်းရမှုပုံဆိုင်ဖို့ရန်သူဝိုင်း၍ပူရ၏ပစ္စည်းဆိုတာပင်လယ်ရေလိုပဲပင်လယ်ရေအများပြင်းနဲ့သူကြီးတက်တက်များတာမဟုတ်ရေရှိတော့ရှားပါတယ်ရှားကနည်းနည်းမဟုတ်ဘူးရေနဲ့အမြင်မြပါတာဒါကြောင့်ငန်လုံးလို့တောက်သုံးလို့အစင်မပြေပင်လယ်ထဲသင်္ဘောနဲ့သွားတဲ့ပုဂ္ဂိုလ်များတောက်သုံးဖို့ရေချိုးရေကောင်းတည်တံ့ယူသွားရတယ်ရေချိုးရေကောင်းမယူဘဲနဲ့သွားမိရင်ပင်လယ်အလေကောင်းမှာရင်ငါပြီဒုက္ခရောက်มาပဲရေများတာကတင်ပေါ်ခုမောင်းဖို့တာကောင်းတာတောက်သုံးလို့အဆင်မပြေအဲ့ဒါမျိုးလိုပဲလူရဲ့ပစ္စည်းတွေအားလုံးကသူကြီးတက်တက်လာတာမဟုတ်ဘူးဗစ္စံတသိန်းသူကြီးလာတာမဟုတ်ဘူးတသိန်းတန်ရန်သူနောက်ကပါတယ်တသိန်းတန်ပူပန်ကြောင်းကြမှုပါတယ်တသိန်းတန်နေရပေါ့ပေါ့ရှားရှားသူပါနေတယ်ငန်းလွန်းနေငန်းလွန်းနေဒါကြောင့်နှလုံးစေဝံအေးချမ်းဆိုတောက်သုံးဖို့ရတဲ့တရားဆိုတဲ့ရေချိုးရေကောင်းဟာမချွဲ့ဧကယူကြရတယ်။ပစ္စည်းရှာရုံနဲ့မပြီးဘူးတရားရှာမှနှလုံးစေဝံအေးချမ်းစွာကုရောနှောင်ပါဆွမ်းအားရကြမယ်။အဲအောင်ပစ္စည်းဟာအပူပါတယ်။ပစ္စည်းရမှုဘုံဆိုင်ကိုရန်သူဝိုင်းရဲ့ပူရ၏။ရှာလိုက်ရလိုက်ကုံသွဲလိုက်မောဟိတ်မဆုံးရှိချေ၏။ရှာလိုက်ပြန်ပြီးရလာပြန်ပြီးချင်းတန်းသောကုံသွဲမောရပြန်ပြီးဟုတ်တယ်ဗျပိုက်ဆံပစ္စည်းရှာခဲ့တယ်လေကြာလာပါပြီဟောကိုထည့်ဒီလဲရှာလို့လည်းမပြီးသေးပါလားနောက်ထပ်လည်းဆက်ရှာပြီးမှလည်းမဟုတ်ပါဘူးဗျကုန်းကုန်သွားတယ်မို့လားဗျရှာလဲရလဲကုန်သွားလိုက်မောဟိတ်မဆုံးရှိစေ၏ကိုကိုမယုံမလုံးချုံအကုန်ကြောက်ရ၏ကိုကိုမယုံဆိုတာကိုယ့်ရဲ့ကံအားညာအားစွမ်းအားတွေကိုမယုံတာကံကံရဲ့အကျိုးကိုနှစ်နှစ်ချက်ချက်လက်မခံနိုင်တာကိုကိုယ့်ကိုမယုံလို့ပြောတာကံကံရဲ့အကျိုးကိုလက်မခံဘူးနှစ်နှစ်ချက်ချက်ကြီးကြီးနန်းနဲ့လက်မခံဘူးဒါ ਉਹ ပဲကိုယ့်အစွမ်းကိုမယုံသူတဲ့ကိုယ့်ရဲ့ကံကိုယုံသူကိုယ့်ရဲ့ကံအကျိုးကိုယုံသူများကိုကိုယ့်အစွမ်းကိုယုံသူလို့ခေါ်တယ်ဒါကြောင့်ကိုယ့်ကိုမယုံမလုံးချုံအကုန်ကြောက်ရ၏ဟုတ်ကိုကိုကိုသားမယုံလို့ကတော့ပစ္စည်းလည်းမလုံပါဘူးဗျ။ဟောဒီခန္ဓာကြီးလည်းမလုံပါဘူးဗျ။ဘာရှိရှိမလုံပါဘူးဗျ။ကိုလည်းစိတ်မအေးရပါဘူး။နောင်လည်းစိတ်အေးရမှာမဟုတ်ပါဘူးဗျ။ကိုကိုမယုံမလုံချုံအကုန်ကြောက်ရ၏။
တရားရှာမှစေအေးရာမောချချမ်းသာ၏တရားဆိုတာလောဘဒေါသမောဟဝန်နိုင်တဲ့အရှင်ပြင်းလာတဲ့လောဘဒေါသမောဟတွေဝန်နိုင်နေပြီခါမှသတ်စင်မောများအေးများတဲ့အမြင်ရှင်းတဲ့အသိစိတ်တွေနဲ့ဥဒ္ဒေကြီးကောင်းကောင်းနဲ့ကောင်းမွန်စွာပြုလို့အထောက်ထားတဲ့ကောင်းမှုတရားတွေသယုတ်အပြင်ပြောရင်ဒါနသီလသမာဓိဝိပဿနာကုသိုလ်လုပ်စီရတွေ့ရပေါင်းကြည့်အဲ့ဒီ၄ခုတည်းမှာအားလုံးအကျုံးဝင်သွားတယ်အဲ့ဒီတရားကိုပါစုမှဘဝပန်းနဲ့ရောက်မှာတဲ့ဗျတရားစုမှကိုယ်ပိုင်ရမောချချမ်းသာ၏တရားရှာမှကိုယ်ပိုင်ရမောချချမ်းသာ၏အမောလေပြေစိတ်အေးစေအနေရှင်း၍ရင့်ကျက်၏အမောလေပြေသွားတဲ့စိလေဤသွားတယ်ဗျကိုအားလုံးအမခံမှာကိုမလို့ခြင်းနဲ့အဆုံးမှတည်းမသူအခုဖယ်ရှားပေးမှာရှော့ပေးမှာရော့အောင်လုပ်မှာနောက်ဆုံးကိုအောင်လို့အောင်လုပ်ပေးမှာကိုလိုခြင်းနဲ့အကောင်းမှတည်းရအောင်စွမ်းဆောင်ပေးမှာကံကောင်းနေဉာဏ်ကောင်းနေရအောင်သူအကုန်ဖန်တီးပေးမှာအမောလေပြေစီအေးစီအနေရှင်း၍ရင့်ကျက်ဤကိုယ်ကိုယုံတော်စွမ်းအားပေါ်ရှင်ပြောအပ်တည်းဤကိုယ်ကိုမယုံတဲ့ပုဂ္ဂိုလ်ရလေကားတွင်ရပ်နေကြတယ်ကိုယ်ကိုယုံတဲ့ပုဂ္ဂိုလ်ရလေကားပေါ်နေပြီးတော့ဘဝရဲ့ပန်းတိုင်တရားဒီလမ်းကြိုက်ပြီးအရာယူကြပါတယ်ဒါကြောင့်ကိုယ်ကိုယုံတော်စွမ်းအားပေါ်ရှင်ပြောအပ်တည်းဤတရားအလားဘဝပန်းတိုင်လှမ်းရဲကြိုင်ကြံ့ခိုင်ဤချမ်းဤတရားအလားဆိုတဲ့ဘဝရဲ့ပန်းတိုင်အရောက်တက်နိုင်မှစိတ်ဓာတ်တွေကြံ့ခိုင်ပြီးဤချမ်းမယ်သူကအင်းရှင်ကနန်းကိုဗျာပိုက်ဆံပစ္စည်းစတဲ့အာမိတကဧည့်သည်ကနန်းကိုဗျာအာမိတကြီးတော့ဒီနေ့ရေးတဲ့အရာနောက်နေလဲရေးခြင်းမှရေးရမှာဒီနေ့ရေးထားတဲ့ခဏနောက်လာရေးခြင်းမှရေးရမှာဓမ္မကျတော့အဲ့လိုမဟုတ်ဘူးလေဒီနေ့ရေးထားတဲ့ခဏနောက်နေဆက်ရေးလို့ရတယ်ဒီနေ့ရေးထားတဲ့ခဏနောက်လာဆက်ရေးလို့ရတယ်နောက်နေ့နောက်နေ့ဆက်ရေးလို့ရတယ်ဒါကြောင့်မနေ့အေးရထလာတာနဲ့ငါအစ်ဘာအရေးကြီးဆုံးလဲဟေးငါလာခဲ့တာကောင်းမှုကုသိုလ်ကံအရှင်အဝါနဲ့ဒီဘဝလာခဲ့တာနေတော့လည်းကောင်းမှုအရှိနှစ်နေနာအောင်လုပ်ရမယ်။ဒါမှအပြန်လေးပဲကောင်းမှုအရှင်အဝါနဲ့မျက်နှာပန်းလှလှပြန်ရမှဒါမှနောင်ရအကုန်စေအေးရမယ်။အဲဒါမှဘဝတည်းမှာအဆိုးဆုံးဖြစ်တဲ့ဒုက္ခနဲ့ကိလေသာတွေကကိုယ်အနိုင်ယူပြီးတော့အကောင်းဆုံးအားတွေရမှာအဆိုးဆုံးနေကုန်တဲ့နိဗ္ဗာန်အကောင်းဆုံးပေါ့ဗျာ။အဲ့ဒီအကောင်းဆုံးကိုရောက်စင်နိုင်တဲ့မိဂါဆိုတဲ့ကောင်းမှုလမ်းကြောင်းဟာဒါအကောင်းဆုံးလမ်းကြောင်းပေါ့ဗျာ။အဲ့ဒီအကောင်းဆုံးလမ်းကြောင်းကနေပြီးတော့ပန်းတဲ့အရောက်တဲရမှာဒါရကုအာမိသနဲ့ခုံပြူတယ်ဓမ္မနဲ့ခုံပြူတယ်အာမိသနဲ့ချီချူတယ်ဓမ္မနဲ့ချီချူတယ်အခုအရှိအင်တော်ဘာသာလင်္ကာရနဲ့အရှင်စန္ဒဝရလင်္ကာရတို့ဘာသာအာဇာနည်တွေကိုဟာကိုခုံပြူထားကြတယ်ဂါရမရိယမနေနံလုံးလို့ချီချူကြတာချီကျူးတကားကိုဂုံပြူရရောက်ပြန်ရောဗျဒီချီကျူးပဲအကြောင်းသူရလိုက်တဲ့ဒါနတွေနဲရာကြီးမှမဟုတ်ပဲဘုရားဝိဇ္ဇာတွေသီလတွေရတာနဲရာမှမဟုတ်ပဲဒါဂုံပြူနေတာမေတ္တာစားတဲ့သမာဓိတွေမုဒိတာစားတဲ့သမာဓိတွေသူများတိုးတက်တာညတကယ်ဝန်းသာလိုက်တာဝန်းသာလိုက်တာစိတ်ကောင်းမရှိတဲ့ပုဂ္ဂိုလ်တွေကြတော့လဲမျက်မှောင်ကျိုးလို့ဝန်းတိုးလို့ပေါ့ဗျာစေကောင်းရှိတဲ့ပုဂ္ဂိုလ်ကမချီးကျူးပဲမနေနိုင်ဘူးမေတ္တာမုဒိတာစတဲ့သမာဓိအစွမ်းနဲ့တက်လို့အတိပညာအစွမ်းနဲ့တက်လို့အဲ့ဒါဂုံပြူနေတာချီးကျူးတာကကိုယ်ကကိုယ့်ဟာကိုဂုံပြူရရောက်သွားပြန်တယ်အဲ့ဒီဂုံပြူတာရောဂုံပြူရရောက်ပြန်တော့နောက်ကဒသတ်ရှင်ချီးကျူးကြအောင်ပါဘောဒီတကားတကမတွေဒီစေတနာရှင်တွေတော်တော်တော်ရဗျာတော်ရင်တော်တဲ့ပုဂ္ဂိုလ်လိုက်လိုက်လှဲတဲ့တူတူတန်တန်ရှိကျူပေါ်ရတယ်ပူဇော်ပေါ်ရတယ်လာပြန်ရောက်ရှိကျူပတ်တယ်အဲတော့ရှိကျူတဲ့ပုဂ္ဂိုလ်ကဂုံပြူရရောက်ပြန်တော့ဂုံပြူရရောက်လို့အဲ့ဒီဂုံပြူသူကိုထားချင်နောက်ကစေကောင်းရှိသူကရှိကျူပြန်ရောက်တော်လိုက်တာဗျာလှုပ်တင်လှုပ်ထက်တဲ့လှုပ်ကိုပြန်လှုပ်လိုက်တာတဲတော်ပါလားနဲ့
ကောင်းကျိုးတဘောတခါပြန်ကြီးချီးကျူးကြတယ်။ဒါကြောင့်ကံညာဝရိယချီးကျူးတာကောင်းကျိုးတာအခုသာသနာအာဇာနည်ရှင်တဲ့ကိုဟာကိုကံနဲ့ကောင်းကျိုးထားတယ်။ဟုတ်တယ်ပိဋကသုံးပုံကိုသွားတဲ့လမ်းကြောင်းပေါ်ရောက်နိုင်လောက်ကံပါရမယ်လေ။ကံမပါဘဲနဲ့ဘလို့မှဒီလမ်းပေါ်မရောက်ဘူးလေ။သူကံကောင်းသူဟာသူဂုံပြုတ်ခဲ့တယ်ချီးကျူးသူဟာအရှင်ဘုရားတဲကံကောင်းတယ်ချီးကျူးတယ်နော်ပိဋကသုံးဘောလမ်းကြောင်းဘောရောက်နှံလောက်ကံကောင်းတယ်ကံကောင်းအောင်သူဟာသူဂုံပြုတ်ခဲ့တာဘဝများစွာကဂုံပြုတ်ခဲ့တာအဲ့ဒါကိုပရိသတ်တွေကအရှင်ဘုရားကံကောင်းတယ်ဆိုပြီးတော့ကံကောင်းဂုံနဲ့ချီးကျူးကြပိဋကသုံးပုံအပေါ်မှာကြက်စားနိုင်လောက်အောင်ချီးမားတဲ့ဉာဏ်ကံနဲ့တွဲတဲ့ဉာဏ်အဲ့ဒီဉာဏ်ကိုရအောင်ဂုံပြုခဲ့တယ်ချီးကျူးသူတွေကအဲ့ဒီဉာဏ်တွေပဲချီးကျူးတယ်အရှင်ဘုရားတော်တယ်ဉာဏ်တော်ကြီးပါလားဘယ်တော့ညာပြတဲ့ဘယ်တော့ကျယ်ဝန်းတဲ့ပိဋကပင်လယ်ထဲမှာအရှင်ဘုရားကြက်စားနိုင်လောက်ဉာဏ်တည်းကြီးပါလားဉာဏ်နဲ့ချီးကျူးတာချီးကျူးလာအောင်သူကဉာဏ်ကောင်းအောင်ဂုံပြုခဲ့တာကိုဂုံပြုခဲ့တော့ချီးကျူးတဲ့ပုဂ္ဂိုလ်ကဉာဏ်နဲ့ပဲချီးကျူးကြတယ်။တော်တယ်ဆိုပြီးတော့ချီးကျူးကြတာ။ဝီရိယပိဋကသုံးပုံကအကန့်လိုက်ယုံကံအားထုတ်နိုင်တဲ့ရဲစွန်တတ္တိရှိတဲ့ဝီရိယလည်းရှိ။အဲ့ဒီဝီရိယနဲ့ပိဿုပံကံခေါ်တဲ့ဝီရိယနဲ့လည်းအရှင်မြတ်တရားဂုံပြုတရားတင်ရခိုင်းကြမလို့ဘူးနော်ကိုဟာကိုလိုက်ပြီးဒီနေ့ကွန်ပျူတာကွန်ပျူတာကိုချီးကျူးတဲ့ပုံကိုယ်ကရှင်ဘုရားတို့ဝရိယတဲကောင်းပါလားဗျာဆိုပြီးတော့ဝရိယစကလုံးနဲ့ဝရိယဂုံနဲ့ဝိုင်းချီးကျူးကြတာဗျာချီးကျူးတဲ့ပုံကိုယ်ကဂုံပျူရပြန်ရောက်မှာပေါ့ဗျာပြန်ရောက်တော့ကြားသူကပြန်ချီးကျူးမှာပေါ့ဗျာအပြန်ပြန်လန်လန်ထက်ဆင်ပြီးတော့ကောင်းမှုပဲပွားတာအဲ့လိုပွားနေတာဟာပဲဓမ္မပရိယတနာတရားကိုရှားနေတာပဲဘဝပန်းနိုင်ကိုတက်နေတာပဲလုံးတင်တာလုံးတာဘဝပန်းနိုင်တက်နေတာပဲကုသိုလ်ပွားမယ်တရားအကုသိုလ်တွေဖြစ်ဆိုတာကတော့လေကလင့်ကြတာလေကပေါ်ချော်ကြတာတရားမဲ့လမ်းဘဝမတက်ရာသင်ရထွက်တရားအောင်မယူဖြစ်ဆိုရင်လေကဘဝလိတ်ကြတာဒါရောက်ချီးကျူးတာကပဲဂုံပြူရဖြစ်သွားတယ်ဂုံပြူရရောက်သွားတယ်ပြီးတော့သမဘယ်လမ်းကြောင်းတိဓာတ်ထမ်းချင်းအလုံးကျူစားရမယ်နှစ်အဆက်မပြတ်မှန်မှန်ကျူစားရမယ်သုံးပန်းတိုင်မရောသမျှတော့ငနောက်ကိုမဆုတ်ဘူးဟဲ့လို့စွဲစွဲမြဲမြဲဇွဲရှိရှိကျူစားရမယ်လေးဒီအလုတ်ကမှငါစိတ်မဝင်စားရင်ဘာသွားစိတ်မဝင်စားမလဲဒါကို့အလုတ်ပဲဆိုပြီးတော့အလုတ်အပေါ်မှာစိတ်ပါလက်ပါစိတ်အားထက်သန်စွာနဲ့လေးလေးစားစားကျူစားဆံမျိုးပဲလမ်းစဉ်လေးချက်လောကဆံမျိုးပဲဖြစ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဓမ္မဆံမျိုးပဲဖြစ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဒီလမ်းစဉ်လေးချက်နဲ့ပဲသွားဂုံပြူသူကလည်းအဲ့ဒီလမ်းစဉ်လေးချက်နဲ့ပဲဂုံပြူတယ်ချီးကျူသူကလည်းအဲ့ဒီလမ်းစဉ်လေးချက်နဲ့ပဲချီးကျူမယ်ပေါ့အဲ့ဒီလမ်းစဉ်လေးချက်ပြတ်တန်းချက်အားလုံးကိုကျူစားရမယ်ဘဝထဲမှာဆံမျိုးပဲဖြစ်တဲ့ပုဂ္ဂိုလ်လည်းထို့အတူပဲပရိသတ်ပေါင်းသူတော်ကောင်းတွေရဘုရားထဲမှာနေတိုင်းဆံမျိုးပဲဖြစ်ရမှာ။ဓာတ်ထမ်းချက်က၄ပါးသာပြတ်ထန်တယ်။ခုနပြောတဲ့ဒါနာ၊သီလ၊ပမာတိ၊ဝိပဿနာ၄ပါးသာပြတ်ထန်တယ်။ဘယ်လိုမျိုးပဲဖြစ်ဖြစ်၄ပါးသာအောင်မှာပဲအောင်မြင်တော့လူဖြစ်မယ်။ဘယ်ပါးသာဝင်မဲ့ဖြစ်ဖြစ်၄ပါးသာအောင်မှာပဲအောင်မြင်တော့လူဖြစ်မယ်။ယဟမဲ့ဖြစ်ဖြစ်ရှင်မဲ့ဖြစ်ဖြစ်လူပဲဖြစ်ဖြစ်ဘုရားထဲကဆံမျိုးပဲကပန်းနဲ့ရောက်အောင်သွားနေတဲ့ပုဂ္ဂိုလ်တွေကတော့၄ပါးသာအောင်မှာပဲဘဝပန်းနဲ့ရောက်ကြမယ်ဗျာ။နေစဉ်အစမပြတ်မှန်မှန်ကြိုးစားပါ။စွဲရှိရှိစွဲစွဲမြဲမြဲကြိုးစားပါ။လေးပါးသာဘဝထဲမှာဖြည့်တဲ့ပုဂ္ဂိုလ်လည်းနေတန်းလေးပါးသာလုံးအောင်အောင်ဖြည့်ရမယ်ဗျာ။မတိသေးရင်လေးလာပါ။တိပိသားကိုလက်တွဲလောက်ပါ။တတိညာလေးရှိရထားရင်ဘာမဆိုးတရားကြီးပဲ။နောက်ကဆိုးနေမကောင်းတာလည်းတရားပဲ။နေမကောင်းတယ်မကောင်းဖြစ်လာလဲခန္ဓာရဲ့အနိစ္စလက်တွေ့ပြတာခန္ဓာရဲ့ဒုက္ခလက်တွေ့ပြတာခန္ဓာရဲ့အနတ္တလက်တွေ့ပြတာအဆိုးတွေဟာလဲတတိဉဏ်ဆိုတဲ့အတိလက်ရှိရထားပြီးဆိုရင်အကောင်းဘက်ကအကောင်းလို့လဲလို့ရတယ်လေကထောင်တက်လိုက်ရင်တရားကြီးပဲဗျာ
ဆွမ်းအားကြီးကြီးပဲဗျာဒါရောက်လမ်းစဉ်၄ချက်နဲ့နေ့စဉ်ကြိုးစားရမယ်နေ့စဉ်မှန်မှန်ကြိုးစားရမယ်လို့စွဲရှိရှိနေ့စဉ်၄ပါးသာဖြစ်နေရတဲ့ဘိသက်ပေါင်းသူတော်ကောင်းတွေစွဲစွဲမြင်မြင်စွဲရှိရှိဟာတစ်ပတ်လုံးလို့မကွာစွဲစွဲမြင်မြင်လုပ်မယ်ငါဘဝဓမ္မစိတ်မဝင်စားလူဖြစ်တွန်းပဲနှံ့မလဲငါလူဖြစ်တွန်းနှံ့ပြီလို့ကျုံးဝါဖို့ရအတွက်ကဓမ္မပန်းတန်ရောက်မှကျုံးဝါလို့ဖြစ်မှာနေတတ်ဖို့နေရဲဖို့ဖြီးတတ်ဖို့ဖြင်းနိုင်ဖို့ပေတတ်ဖို့ပေရဲဖို့အားလုံးအတွက်ဟာဓမ္မပန်းတန်ရောက်သူများသာရင်ဆိုင်ရဲမယ်အမြတ်ထွက်အောင်ဆွမ်းအားကိုယူနိုင်ကြမယ်ဗျာဆွမ်းအားကိုရအောင်ယူနိုင်ကြမယ်ဒါကြောင့်ပန်းတိုင်ကိုလှမ်းကင်နေကြတာစွစွနေနေလှုပ်ပါပြီးတော့စိတ်ပါလက်ပါလို့ပါအလိုလိုရင်စိတ်ပါလက်ပါလို့ပါဒီလားကိုစိတ်ပါလက်ပါကျင်သောပါဘယ်ရှိကိုယ်တိုင်စိတ်ပါလက်ပါရှိကိုပါအောင်9မိနစ်ဆို9မိနစ်ပေါ့စိတ်ဝင်စားဖို့ရည်ကြည့်တယ်တမာတိအလိုလိုရင်စိတ်ပါလက်ပါလို့ပါခန္ဓာညာစိတ်ဝိပဿနာရှုအားစိတ်ပါလက်ပါရှုပါဒါကြောင့်ဘုရားတည်းမှာအရေးအကြီးဆုံးကတရားဗျလောကတချို့ပေါ့အမတန်ဖြစ်တဲ့ရှင်မျိုးတွေနေခွဲခွာပြီးတော့နိုင်ငံရာခြားတိုင်းတစ်ပါးအဝေးကြီးကြီးသွားလောကပညာတွေသင်ကြဇီဝဥစ္စာတွေရှာကြမြန်မြန်လဲရအောင်မြန်မြန်လဲရအောင်ဆိုတော့အဝေးကြီးသွားရှာကြလင်္ကာနှစ်လောက်ခွဲပြီးတော့ရှာလဲတာချူချူဆာဆာရှာချွချွထားတာသုံးတော့စုမိတယ်ဗျာပိုက်ဆံပစ္စည်းတွေစုပြီးတော့ကိုယ်နေရပြန်လာပိုက်ဆံပစ္စည်းတွေကြီးပြီးတော့ညာနေစဉ်းစားတယ်ဒီပိုက်ဆံဒီပစ္စည်းရဖို့ရတော့ငါဟာအလွန်ချစ်တဲ့ရှင်မျိုးတွေနဲ့နှစ်ပေါင်းများစွာခွဲရတာခွဲပြီးတော့ရှာလိုက်တာရတဲ့တော့ရပြီတိုးတော့ငါဒီပန်းတိုင်မရောက်သေးညာရှိတော့စဉ်းစားရတယ်နော်ငါဒီပိုက်ဆံရပြီပစ္စည်းရပြီလောကီဘွယ်လဲရခဲ့ဒီတိုးတော့ငါမှပန်းတိုင်မရောက်သေးပစ္စည်းတဲ့အရေးကြီးတဲ့ကိစ္စမှမှရှိနေတယ်ဓမ္မ။မာမလို့ခြင်းနဲ့အဆိုးကိုနိုင်တဲ့ဓမ္မ။မာလို့ခြင်းနဲ့အကောင့်နဲ့ပန်အောင်လုပ်ပေးနိုင်တဲ့ဓမ္မ။အာလုံအာမခန္တာဝေါ်ယူမဲ့ဓမ္မ။အဲ့ဒီဓမ္မကိုရဖို့အပြင်ပစ္စည်းတဲ့လူနဲ့ခွဲလိုက်အောင်မှ။ဩခွဲလိုက်ကြပါ။ပစ္စည်းနဲ့လူနဲ့ခွဲလိုက်တော့ဒါနာတွေပေါ်လာတယ်ကိုယ့်ဟာကိုယ်သုံးရင်လည်းခွဲတာပဲနော်ကိုယ့်ဟာကိုယ်သုံးရင်သီလပေါ်လာမယ်သမာဓိပေါ်လာမယ်ဝိပဿနာပေါ်လာမယ်မိသားစုကိုကျွေးလိုက်ရင်လည်းခွဲတာပဲနော်မိသားစုကျွေးရင်ခုနဒုက္ခနဲ့ကိလေသာမှာကိလေသာကရှောင်တင်းလို့ရတယ်ဒုက္ခကရှောင်လို့မရတာကိလေသာကရှောင်လို့ရတယ်တတိလေးရှိရဒါပြီးတော့မေတ္တာရှိဒါပြီးတော့ကျွေးလိုက်မယ်ဆိုရင်တရတရားလေးရှိရဒါကျွေးလိုက်မယ်ဆိုရင်ဒါနာဖြစ်တယ်ကိုမိသားစုကျွေးတာဒါနာဖြစ်တယ်သီလပေါ်အောင်ကျွေးလို့ရတယ်သမာဓိလေးတွေပေါ်အောင်ကျွေးလို့ရတယ်ဝိပဿနာပေါ်အောင်ကျွေးလို့ရတယ်သွားရရအောင်ကြည့်လို့ရတယ်အဲ့တော့ပစ္စည်းတွေလူတွေခွဲလိုက်တယ်ကုသိုလ်တွေအများကြီးရလာတယ်ကုသိုလ်တရားတွေအများကြီးရတော့ဆက်စဉ်းစားမှာပေါ့မဟာဒီကုသိုလ်တွေရဖို့ရအတွက်မေဖို့နိဗ္ဗာန်ရောက်စင်နေတဲ့ဒီကုသိုလ်တွေရဖို့ရအတွက်ပစ္စည်းတွေလူတွေခွဲလိုက်ရတာနောက်ထပ်ကုသိုလ်တရားထက်အရေးကြီးတဲ့ကိစ္စကျုံလာပြန်ပြီကုသိုလ်တရားတွေလူတွေခွဲလိုက်အောင်မှာဆက်စဉ်းစားရင်သူ့ဟာသူဉာဏ်ထဲမှာပဲအဖြစ်ပေါ်လာလိမ့်မယ်တရားကလည်းသူ့ဟာသူ့အဖြစ်ပေးလာလိမ့်မယ်ဟဲ့တရားနဲ့လူนี่တော့မခွဲနေတော့လေခွဲဖို့လည်းမလိုတော့ဘူးလေခွဲကျင်တယ်ဆိုရင်တော့ခွဲလို့လည်းမရတော့ဘူးဘဝမှာတရားထည့်အရေးကြီးတာလဲဘာကိစ္စမှမရှိတော့ဘူးတရားအထက်မှာဘာမှမရှိတော့ဘူးဘုရားကိုကိုးကွယ်တယ်ဘုရားကိုစိတ်ကတ်တယ်ဆိုလည်းတရားအတွက်စိတ်ကတ်တာလူဘဝမှာလူဘဝရဲ့အထက်မှာတရားရဲ့လူဘဝရဲ့အထက်မှာတရားပဲအမြင့်ဆုံးရှိတယ်။တရားထက်အရေးကြီးတဲ့ကိစ္စလူဘဝမှာဘာမှမရှိတော့ဘူး။ဆိုတော့မှသူညာတဲ့သဘောကြတယ်ငါပန်းတန်ရောက်ပြီ။ဆွေမျိုးနေခွဲပြီးတော့ပစ္စည်းကိုရှာတယ်။ပစ္စည်းနေခွဲပြီးတော့တရားကိုဆက်ရှာတယ်။အော်အရှာတတ်တာပေါ့ပန်းတန်ရောက်သွားတယ်။ဒါကြောင့်ဇိဝဟာရှာရမှာပေါ့ရှာပြီမဲ့လေကားထောင်တာအဲ့ဒါလေကားထောင်တာပန်းတယ်မဟုတ်ဘူးကုသိုလ်တော့အပြုတ်မခံနိုင်ဘူးအမျောမခံနိုင်ဘူးကံကောင်းလာရင်ပစ္စည်းရှာရတယ်လွယ်ပါလိမ့်မယ်ဗျာဒါရအခုဘဝပန်းတယ်ဖြစ်တဲ့တရားစွန်အားဖြင့်အရာယူပြီးတော့ချီကျူးပွဲအကြောင်းပြုပြီးတော့ဒါနစားတဲ့ကောင်းမှုတွေလည်းရချီကျူးရာကနေဂုံကျူးရာရောက်ပြန်တော့ကောင်းမှုတွေအများကြီးတိုးဂုံကျူးရာရောက်ဂုံတွေမြောက်ပြန်တော့ကျွန်တော်တစ်ခါနောက်တစ်ခါချီကျူးစရာတွေပေါ်
ကောင်းမှုတရားကတော့ချီးကျူးစရာကြီးပဲဗျ။အဲ့ဒီတရားတွေကနေစဉ်ရစ်တွက်လို့ရတယ်ဗျ။ဒါကြောင့်နေစဉ်ညအေးရဝင်ခါနေမှာစရင်ပြန်ချုပ်ဗျ။ဒီနေ့ကိုယ်ပိုင်စရင်ဘလောက်တိုးသလဲ။တပတ်ပြီးတော့ပြန်ပေါင်းဗျ။တစ်လပြီးတော့လာချုပ်ပြန်လို့ဗျ။တစ်နှစ်ပြီးတော့နှစ်ချုပ်ပြန်ပေါင်းဗျ။အဲ့ဒီကဏ္ဍကမှတကယ်ကဏ္ဍဗျာ။ငါဘာကြောက်ဖို့လိုသေးလဲကွာလို့ကြုံပါရဲ့လောက်အားရှိစင်များတကအဲ့ဒီကဏ္ဍ။ဒါကြောင့်ကုသိုလ်ကိုနိဗ္ဗာန်မဲ့ဖို့ဥတည်လို့ပါလမ်းကြောင်းတွေ့နေပါပြီ။သစ္စာလမ်းကြောင်းနဲ့ပြောရင်ဒီဒုက္ခခန္ဓာပေါ်မှာသမုဒိယနဲ့မေကအားပြိုင်နေကြပါတယ်။ပဋိဌာရှိရေမေကလမ်းကြောင်းပေါ်ရောက်ပါတယ်။မေကလမ်းကြောင်းအတန်သွားရင်និရောဓရှိပါတယ်။အဲလိုဥတည်ပြီးတော့ကောင်းမှုတွေပြုလုပ်လိုက်ကြတာအများကြီးကြကြပါရဲ့ဗျာ။ဒါလေးတစ်ခေါက်လိုက်ဆိုကြမယ်။တရားဥစ္စာတရားစရာလူမာနှမျိုးရှိပစ္စည်းရမှုပုံဆိုင်မှုရန်တို့ဝန်း၍ပူရ၏ရှာလိုက်ရလိုက်ကုံသွားလိုက်မောဟမဆုံးရှိခြင်း၏ကိုယ်ကိုမယုံမလုံးချုံအကုန်ကြောက်ရ၏တရားရှာမှကိုယ်ပိုင်ရာမုတ်ချချမ်းသာ၏အမောလည်းပြေစိတ်အေးစေအနေရှင်း၍ရင်ကျိတ်၏ကိုယ်ကိုယ်ယုံသောသွားအပေါ်ရှင်ပြောအပ်တတ်၏တရားအလှဘဝပန်းတိုင်းလမ်းရဲ့ကိုင်ကြံ့ကိုင်ဤချမ်းဤဒါကြောင့်ဒုက္ခလွတ်ရာနိဗ္ဗာန်အထိအပုခာသိမ်းလွတ်ရာနိဗ္ဗာန်အထိဥတည်ကြယုံပေါ်ဗျာချီးကျူးရာကနေဂုံပြုတ်လိုက်တာကောင်းမှုတွေလည်းနေရမှာမဟုတ်ပဲအများကြီးရကြပါပြီဗျာဒါကြောင့်ခတ္တပုံညာတန်ပြုအပ်ပြီးတော့ကောင်းမှုရှိသည်ဤအဖြစ်ကိုပါဠိတဗျာအစာရှိဝန်သောပညာရှိသူတော်ကောင်းတို့သည်ပတန်တန်ဒီမေတ္တာနှလုံးအလားဆုံးဖြင့်ရှင်ပြောင်းချီတာကောင်းစွာမသွေကြီးမွန်းတော်မူချလေကုန်တည်းတဏှာဤဆိုတော်ရောပေါ်ဗျာဤတို့ရင်ဘုရားပန်းတိုင်းဆိုရဘုရားအတုံးချတရားရှားနာကြတဲ့ဓမ္မသဝနာမင်္ဂလာနေကောင်းမှုဆွမ်းအပ်မြတ်တရားပြေကြောင့်ဘေးရန်ပူကတင်လွယ်နှင်းကြပြီးခေါင်းကျိုးချမ်းသာမြတ်ကြီးပွားတိုးတက်ပြည့်စုံကြပြည်လင်းကြံ့မြမှချမ်းသာတာပြောပြောရှင်ရှင်အားကိုးစီရဘဝအနှစ်ကောင်းမှုကိုယ်ပိုင်တရားတိုးပွားအောင်ကြိုးစားအားထုတ်နိုင်လွယ်ရလျက်အပူပေါ်လာတဲ့လူလောကဓမ္မတရားဆွမ်းအပ်ခြင်းတဘဝလုံးဒီငြိမ်ရင့်ကျဲ့အေးချမ်းစွာနေနိုင်ကြပြီးရှင်ရခတ်တင်လွင်ရာအသင်္ကတတနိဗ္ဗာန်မြတ်ကိုလွယ်ကူသောအခြင်းလင်းမြန်သောအတိဉာဏ်ဖြင့်အရဟတဖို့ပေါ့မျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်တည်း